Hello မင်္ဂလာခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့ပြောပြသွားမယ်ဒီ page အကြောင်းဖြစ်ပါတယ်ဒီ page ရဲ့ owner page ရဲ့သူရဲ့ page မှာ page quality အဝါဖြစ်နေပါတယ်ပြီးလို့ရှိရင် moderation မှာ register moderation ဆိုမှဖြစ်နေပါတယ်အဲ့ဒါဘာကြောင့်ဖြစ်တယ်ဘယ်လိုကြောင့်ဖြစ်တယ် page quality ဘာကြောင့်အဝါဖြစ်တယ်ဘယ်လိုအမားတွေဖြစ်လို့လာတယ်ပြီးလို့ရှိရင်ဒီ video မှာအဲ့ဒီအမားတွေဘယ်လိုပြောင်းအောင်လုပ်သွားမယ် page quality အဝါဖြစ်တဲ့ဥစ္စာကိုဘယ်လိုပျောက်ကင်းသွားအောင်လုပ်သွားမယ်ဆိုတော့ဥစ္စာဒီ video မှာကျွန်တော် step by step လုပ်ပြီးကျွန်တော်ပြောပြပေးသွားပါမယ်နော်ဟုတ်ကဲ့ကျွန်တော်ဆက်လက်ပြီးတော့လဲအောင်အရင်ဆုံးကျွန်တော် check လုပ်ကြည့်မယ်ဒီ page မှာ follower block ရှိတယ်ဆိုတော့ဥစ္စာကျွန်တော် check လုပ်သွားပါမယ်ဒီ page မှာ follower ကြည့်မယ်3,200,000အထက်ကိုရှိရတယ်တော့အရင်ကောင်းတဲ့ follower တစ်ခုပေါ့နော်တကယ်တော့ history address ဆိုရင်တော့ follower 1,000မလို့ပါတယ်ဒါပေမဲ့ဒီ page ကဆက်နေစားတော့မှပိုပြီးများတဲ့အတွက်ကြောင့်အရင်ကောင်းတဲ့ follower တစ်ခုပေါ့နော်ဟုတ်ကဲ့ဒီ page owner ပြောတဲ့အတိုင်းပဲသူရဲ့ page quality ကျွန်တော်တစ်ချက်တော့ check လုပ်ကြည့်လိုက်ရအောင်ဗျဟုတ်ကဲ့သူရဲ့ page quality မှာအဝါဖြစ်နေပါတယ်တကယ်တမ်းဒီနေရာမှာဆိုရင်အစင်းရရှိပါတယ်အစင်းရပြီးရင်တော့သူအမားတွေခဏခဏဖြစ်လို့ရှိရင်အဝါလာပါတယ်ထက်ကတည်းကအမားပြန်ဖြစ်လို့ရှိရင်အနီရောင်လာပါတယ်နော်ဟုတ်ကဲ့ဒီ page မှာကျင်ဘာအမားတွေရှိတယ်ဆိုကျွန်တော်ကြည့်လိုက်တယ်မှာ violation ပြီးရင်ဒီမှာ content removed for violation our standard and intellectual property မှာသူစကြည့်မှာဆိုရင်ကျွန်တော်နားနေတဲ့စကားနဲ့ကျွန်တော်ပြောမှဆိုရင်တော့ဒီက copy strike ထိရပါတော့ copy strike ထိရဆိုသူကကိုယ်ပိုင်ဗီဒီယိုမဟုတ်ဘဲအခြားလူရဲ့ဗီဒီယိုယူပြီးတင်တဲ့အတွက်ကြောင့်မို့ copy strike ထိတာဖြစ်ပါတယ်ဟုတ်ကဲ့ဒီဥစ္စာ copy strike ဘယ်နှခုထိတယ်ဆိုကြည့်မှာဆိုရင်တစ်ခုနှစ်ခုသုံးခုလေးခုပေါ့နော်သူက၄ခုထိရတကယ်တမ်းဆိုရင်၄ခုလောက်ဆိုရင်တော့ဒီ page quality အနီးဖြစ်လောက်တယ်ပေါ့နော်ဒါပေမဲ့ဒီ page မှာအနီး friend hour မှာရှိတဲ့အတွက်ကြောင့်ဒီ page မှာရှိအရင်ကကန်ကောင်းပါတယ်တကယ်တော့၄ခု၅ခုဖြစ်လို့ရှိရင်ဒီနေရာမှာ page quality အနီးဖြစ် amper page ဆိုမှဖြစ်သွားလိမ့်မှာပေါ့နော်ဟုတ်ကဲ့ဒီဥစ္စာကျွန်တော်တစ်ချက်ဖွင့်ကြည့်လိုက်အောင်ဟုတ်ကဲ့ကျွန်တော်ကြည့်မယ်ဒီဗီဒီယိုမှာဆိုရင်ဒီဗီဒီယိုမှာကြည့်မယ်ဆိုရင်ကျွန်တော်ဒီ copyright ထိပါတယ် copyright ထိပြီမဲ့ကျွန်တော်ဒီမှာကြည့်မယ်နော်တခုနော်ကျွန်တော်တို့မလုပ်တဲ့အမားတွေပေါ့နော်ဒီမှာဆိုရင်like and share ဆိုတော့ဥစ္စာကျွန်တော်ရေးပြီးထားလို့မရပါဘူး like and share ဆိုပြီးရေးပြီးထားရင် limited original of content ဆိုပြီးမှလာပါတယ်ဒီဥစ္စာလည်းကျွန်တော်ရေးမှတ်ထားလို့မရပါဘူးเนาะဒီဥစ္စာတစ်ချက်တော့သတိပြုပါပြီးလို့ရှိရင်ဒီလိုအမားမျိုးဆိုရင်ကျွန်တော်ဒီမှာကြည့်မှဆိုရင် repeated violation မှာသူကဒီမှာဖတ်ကြည့်မှဆိုရင်သူရဲ့ page မှာခဏခဏဒီ page မှာဒီလိုမျိုး violation ဖြစ်တဲ့ဒီလိုမျိုး copyright ဖြစ်တဲ့ဥစ္စာခဏခဏတင်တယ်ကိုယ်ပိုင်ဗီဒီယိုမဟုတ်ဘဲနဲ့ခဏခဏတင်လို့ရှိရင်ဒီမှာနော် repeated ပါနော်ခဏခဏတင်လို့ရှိရင်သူရဲ့ page ဒီမှာbegin delete ပေါ့နော်ဒီ page အချင်းမျိုး delete ဖြစ်ဖို့နိုင်တယ်ပေါ့နော်ဒီ Facebook တင်မှာဒီ page အချင်းမျိုး delete လုပ်ဖို့နိုင်ပါတယ်အဲ့အတွက်ကြောင့်မို့ခဏခဏဒီမျိုး violation ဒီမျိုး copy strike ဖြစ်တဲ့ဥစ္စာကိုယ်ပိုင်ဗီဒီယိုမဟုတ်ဘဲအခြားလူရဲ့ဗီဒီယိုယူမတင်မှလည်းကျွန်တော်ပြောချင်တယ်ဒီ page အခုချင်းကန်ကောင်းတယ်ပေါ့နော်ဘာလို့ဆို copyright ၄ခုထိရတော့အခုချင်းဒီ page ဘာမှမဖြစ်သေးဘူးအဝါ strike ပဲလာသေးတယ်အနီးမလာသေးပါဘူး page quality ပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီနေ့ဒီအထိတော့ကျွန်တော်နားလိုက်ပြီဆိုတော့နောက်တစ်နေ့ကျွန်တော်တစ်ချက်ပြောလိုက်ရအောင်ကျွန်တော်အဓိက main ပေါ့နော် K-Studio ဒီ K-Studio ကိုကျွန်တော်တွားလိုက်ရအောင်ကျွန်တော်ဖွင့်လိုက်ပြရှိပါတယ်နော်ဒီညလာဆိုဒီမှာရှိမှဆိုရင် your page is not မှာနော် any many limit because has more dash violation ပေါ့နော်သူစကြည့်မှဆိုရင်ဒီ page မှာ already income လုပ်နေတဲ့ page တစ်ခုပေါ့နော်ဒီ page ဝင်တဲ့ page တစ်ခုမှာ limit လုပ်လိုက်တယ်ပေါ့နော်သူတို့ဒီ moderation မှာ violation လာတဲ့အတွက်ကျွန်တော်ခုန copyright ပေါ့နော်ဟုတ်ကဲ့ဒီဥစ္စာကျွန်တော်ဘယ်လိုဖြေရှင်းသွားမလဲဆိုရင်အဲဆိုကျွန်တော်ဒီမှာ moderation issue တော့မယ်အဓိကပြဿနာပါလဲဆိုကျွန်တော်တော့ check လုပ်ကြည့်မှာပေါ့နော်ဒီပြဿနာဒီ violation တခုတော့မဟုတ်နောက်ထပ်ပြဿနာရှိလောက်မလို့ကျွန်တော်ထင်လို့ပေါ့နော်ကျွန်တော်ဒီမှာ policy issue တစ်ချက်တော့မယ်policy issue လာလို့ရှိရင်ကျွန်တော် register moderation ပြီးလို့ရှိရင်ဘာကြောင့်ဖြစ်လဲဆို limited origin of content လာထားပါတယ်နောက်တင်နေကြည့်နေဆိုအခုနောက်ဆိုဒီ copy strike ပေါ့နော် intellectual property ပေါ့နော်ဟုတ်ကဲ့ဒီဥစ္စာကျွန်တော်အရင်ဆုံးကျွန်တော်နားလေသဘောပေါက်အောင်ကျွန်တော်ပြပြပြတော့ပါမယ်နောက်လူတွေဒီလိုမျိုးမဖြစ်ရအောင်ပေါ့နော်သူတို့ page မှာမြန်မြန်စန grow လုပ်ပြီးမြန်မြန်စန page ရနိုင်အောင်ဆိုပြီးကျွန်တော်ပြပြပြတော့ပါမယ်ဒီ limited origin of content ပါလဲဆိုတော့ဒီ page admin ကိုလည်းသူရဲ့ content တွေကိုအခြား group မှာ share တာတော့အခြား profile မှာ share တာတော့ဒါမှမဟုတ်ရင် wifi sharing လုပ်ပြီးအခြား account fake account နဲ့ sharing လုပ်တဲ့ဥစ္စာလည်း limited origin of content လာပါတယ်ပြီးလို့ရှိရင် and original ဆိုတော့ဥစ္စာလူတိုင်းသိမှာပါကိုယ်ပိုင်ဗီဒီယိုမဟုတ်ဘဲအခြားလူရဲ့ဗီဒီယိုပြီးလို့ရှိရင်အခြား social နဲ့ download ဆွဲတဲ့ဗီဒီယိုယူမှသုံးမှမရှိပါဘူးเนาะပြီး reuse ဆိုတော့ reuse repurpose content ဆိုတော့ဒီအခြား page မှာရှိပြီးသားဥစ္စာကို download ဆွဲပြီးမှကိုယ့်ရဲ့ page မှာလာပြီးတင်တာတော့ YouTube နဲ့ download ဆွဲပြီးတင်တာတော့ TikTok နဲ့ download ဆွဲပြီးတင်တဲ့ဥစ္စာဆိုရင် and original reuse repurpose content ကိုခေါ်ပါတယ်အဲ့ဒါဆိုတင်လို့မရပါဘူးတကယ်တော့ကိုယ်ပိုင်ဗီဒီယိုဖြစ်ပေမဲ့နောက်ခေါက်တင်ပြီးတော့လည်းအဲ့ဒါကို reuse content ခေါ်ပါတယ်ပြီးရင် image တစ်ခုကိုနောက်ခေါက်တင်နေရှင်လေ reuse content ဆိုပြီးခေါ်ပါတယ်တစ်ခေါက်တင်ပြီးတော့ဆိုနောက်တစ်ခေါက်တင်လို့မရဘူးနော်အဲ့ဒီဥစ္စာတွေကျွန်တော်ပြောပါတယ်ဟုတ်ကဲ့ဒီဥစ္စာတော့နားလည်တော့ပေါ့ပြီးထင်ပါတယ်ကျွန်တော်ဒီလာမယ်နော်ပြန်မှာ intellectual property ဆိုတော့ဒီမှာ3ခုထိရပါတော့3ခုထိရဆိုဒါတွေကဒီတင်တဲ့ခါမှာတူတယောက်သူ့ကို strike ပစ်ထားတဲ့ဥစ္စာတွေပေါ့နော်ဒါကြောင့်သူများရဲ့ဗီဒီယိုယူပြီးတင်တဲ့အတွက်ကြောင့်သူများ
တည်တဲ့အတွက်ကြောင့်မို့ဒီ page copyright ပြစ်ထားဖြစ်ပါတယ်ဒီလိုမျိုးမဖြစ်အောင်ဆိုမှကိုယ်ပိုင် video ပဲတင်မှာသူများ video မတင်ပါနဲ့ကိုယ်ပိုင် video create လုပ်ပြီးမှကိုယ်ပိုင်တင်တော့ပဲအဲ့ဒါဆိုရင်ဒီ page နဲ့ page နဲ့အများကြီးရှာတော့လို့ရပါတော့အခုကျတော့ page ကို follow ရတော့တသိန်းအထက်ကိုရှိမယ်အခုလိုမျိုးပေါ့နော်ဝင်ငွေကောင်းကောင်းရတဲ့အချိန်မှာလာပြီးမှဝင်ငွေရက်တော့ခဲ့တဲ့ဆိုတော့တော်တော်လေးကိုစိတ်နာဖို့ကောင်းပါတယ်အဲ့အတွက်ကြောင့်မို့စိတ်နာမဆိုတဲ့ဒီ page မှရှင်းအမားပေါ့နော်တကယ်သူများ video UV တင်တဲ့အတွက်ကြောင့်မို့ဒီ page မှာ limited origin of content ရဲ့ပြီးရင် copy strike ရဲ့ပြထားပါတယ်ဒီဥစ္စာဘယ်လိုမျိုးဖြစ်ရှင်းသွားမလဲဆိုရင်ကျွန်တော်တစ်ချက်တော့မယ်ဒီ content library တစ်ချက်လာမယ်ဒီမှာကြည့်မယ်သူရဲ့ video ကြည့်မယ်ဆိုအားလုံးကဒီဥစ္စာတွေဆိုအားလုံး copy တွေဖြစ်တယ်ပေါ့နော်ဒီဥစ္စာသူကိုယ်ပိုင် video မဟုတ်ဘဲနဲ့ဒီစကားထဲဖြည့်ညက်ကလို့ပြီးတင်ထားတဲ့ video ဖြစ်ပါတယ်ပြီးလို့ရှိရင်မှာတခြားနေရာနဲ့ sharing လုပ်ထားဥစ္စာတော့တခြား YouTube ကနေ link လာပြီးမှ sharing လုပ်ထားဥစ္စာကိုဒီမှာ sharing publish ဆိုတော့ဥစ္စာသူဖြည့်ညက်ကလို့ပြီးတင်ထားတဲ့ video ဖြစ်ပါတယ်ဒီ video တွေအားလုံးကျွန်တော်ဒီမှာဘေးမှာ tick mark ချိမယ်ဒီလိုမျိုးလေးဒီမျိုး tick mark ချိပြီးမှဒီ video အားလုံးကျွန်တော် delete လုပ်ပြီးသွားပါမယ်ဘာလို့ဆိုဒီ page မှာ copyright ရှိတဲ့ video မှန်တယ်အားလုံး delete လုပ်မယ်အားလုံး delete လုပ်ပြီးပြီဆိုမှပဲကျွန်တော်ဒီနေရာလာမယ်ဗျကျွန်တော်ဒီနေရာလာမယ်ဒီနေရာလာပြီးဆိုရင်ကျွန်တော်ဒီမှာ partner နဲ့ content ဆိုရှိရကျွန်တော်ဒီမှာ partner တစ်ချက်နှိပ်မယ် partner နှိပ်ပြီးကျွန်တော်ဒီနေရာမှာ link ကဒီ page link ပေါ့နော်ဒီ home ကိုသွားမယ်ဗျhome တော့ပြီးကျွန်တော်ဒီ link ကိုကျွန်တော်တို့ copy ဆွဲလိုက်မယ် copy ဆွဲပြီးကျွန်တော်တို့ဒီနေရာမှာလာပြီးထည့်မယ်ပြီးလို့ရှိရင်ဒီမှာတက်ပုံထည့်မယ်ဒီတက်ပုံပဲတက်ပုံထည့်မလဲဆိုကျွန်တော်ဒီမှာ Creator Studio လာမယ်လာပြီးကျွန်တော်ဒီမှာ policy issue ချက်သွားမယ်ဗျ policy issue လာမယ်ကျွန်တော်ဒီနေရာလေးကျွန်တော် screenshot ဆွဲမှာပေါ့နော်ကျွန်တော်ဒီနေရာလေးကျွန်တော် screenshot ဆွဲမယ် screenshot ဆွဲပြီးကျွန်တော်ဒီမှာ partner moderation လာမယ်လာပြီးကျွန်တော်ဒီနေရာမှာ8တက်ပုံထည့်မယ်ထည့်ပြီးကျွန်တော်ဒီမှာ submit ဆိုတဲ့ button လေးနဲ့ကျွန်တော်ပို့လိုက်မှာပေါ့နော်အဲ့ဒါဆိုရင် Facebook team နဲ့ကျွန်တော်တို့ review လုပ်မှာပေါ့နော်သူတို့ကလည်းကျွန်တော် page ကိုလာကြည့်မလားကြည့်လို့ကျွန်တော် page မှာအမှားမရှိဘူးဆိုရင်ဒီ page ကိုပြန်မှာအဲ့ဒီဘယ်လို limited origin of content ရပြီးလို့ရှိရင်အဲ့ဒီ copy strike အားလုံးဖယ်ရှားပြီးတော့မယ်ဒီ page နဲ့ပြန်ပုံမှန်အတိုင်းပဲပြန်မှာ page နဲ့ပြန်ရှာတော့ရပါတော့ဒါပေမဲ့ဒီ page အဲ့ဒီအမားတွေဒီ content library ထဲအဲ့ဒီ copyright အားလုံးဖြတ်ပြီးတော့မှအဲ့လိုမျိုး submit ပို့မှာနော်တကယ်တမ်းမဖြတ်ဘဲနဲ့ဒီလိုမျိုးတော့မှ request message တော့ပို့လို့ရှိရင် Facebook team မှာလာကြည့်မယ်ဒီ page မှာအမားတွေရှိတဲ့အတိုင်းပဲလာကြည့်ပြီးဒီတိုင်းပြန်တော့မှရှိပါမယ်အချိန်ကုန်တက်ဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မို့အရင်ဆုံးကို page ကိုပြင်မှာနော်ကို page မှာရှိတဲ့အမားတွေကိုအရင်ဆုံးဖြတ်ချမယ်ဒီ copy ရှိတဲ့ video copy ရှိတဲ့စာသား sharing လုပ်တာဆိုအားလုံးဖြတ်ချပြီးမှ video original တရုပ်တပုတ်နဲ့တင်မယ်ရက်ပေါင်း30ရက်ပေါင်း40တင်မယ်တင်ပြီးတော့လို့ရှိရင်ဒီ page မှာ submit ပို့မှာပေါ့နော်ဒီကျွန်တော်တို့ request message ပို့မယ် Facebook ဒီမှာလာကြည့်မယ်ဒီ page မှာအားလုံး original ပဲရှိတယ် copyright မရှိဘူးဆိုရင်ဒီ page ပြန်မှသူတို့ကောင်းအောင်ပြန်လုပ်ပြင်မယ် grow လုပ်ပြင်မယ်ဒီ page quality ကိုအဆင့်အောင်လုပ်ပြင်မယ်ပြီးလို့ရှိရင် register monetization ကိုလည်းပြန်မှ edit on လုပ်ပြင်မှာနော်အဲ့ဒါဆိုရင် page အများကြီးရှာတော့ရပါတယ်အားလုံးပဲကံကောင်းပါစေဒီနေ့ဒီ video ဒီလောက်ပါပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်